တနင်္လာရီတိုင်းဒေသကြီးဝန်ကြီးချုပ်ဟောင်းဒေါက်တာလက်လက်မော်နဲ့ GGS ကုမ္ပဏီတာဝန်ရှိသူ၃ဦးကိုအာဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်တွေနဲ့အသီးသီးဆွဲချက်တင်လိုက်ပါတယ်။အာဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်နဲ့တရားရင်ဆိုင်နေရတဲ့တနင်္လာရီတိုင်းဝန်ကြီးချုပ်ဟောင်းဒေါက်တာလက်လက်မော်ကိုတော့အမှု၄မှုစလုံးနဲ့ဆွဲချက်တင်လိုက်တာဖြစ်ပြီး GGS ကုမ္ပဏီကတာဝန်ရှိသူ၃ဦးကိုအမှု၂မှုစလုံးနဲ့ဇန်နဝါရီလ22ရက်နေ့ကတနင်္လာရီတိုင်းဒေသကြီးတရားလွှတ်တော်ကနေအသီးသီးဆွဲချက်တင်လိုက်တာဖြစ်ပါတယ်။ဒေါက်တာလက်လက်မော်ကိုအာဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55နဲ့ GGS ကုမ္ပဏီက MD ဦးသိန်းထွေးဒါရိုက်တာဦးအောင်မြတ်နဲ့ဦးသူရအောင်တို့ကိုအာဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55 63နဲ့တရားစွဲဆိုခဲ့ပါတယ်။တရားလိုပြသက်သေ84ဦးကိုစစ်ဆေးပြီးနောက်မှာအခုလိုတရားလွှတ်တော်ကဆွဲချက်တင်အမိန့်ချခဲ့တာလည်းဖြစ်ပါတယ်။ဆွဲချက်တင်အမိန့်ချပြီးနောက်ဒေါက်တာလဲလဲမော်နဲ့ GGS ကုမ္ပဏီကတာဝန်ရှိသူ၃ဦးကတရားလိုပြသက်သေ32ဦးကိုပြန်ခေါ်စစ်ဆေးပေးဖို့တင်ပြခဲ့တယ်လို့တနင်္သာရီတိုင်းဒေသကြီးတရားလွှတ်တော်တိုင်းဒေသကြီးတရားရေးဦးစီးမှုကပြောပါတယ်။ဒေါက်တာလဲလဲမော်နဲ့ GGS ကုမ္ပဏီကဦးသိန်းထွေးဦးအောင်မြတ်ဦးသူရအောင်တို့ကိုအဂရိလိုက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့ဒဝယ်မြို့မှရဲစခန်းမှာအမှု၄မှုနဲ့အာဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်က2019ခုနှစ်မတ်လ10ရက်နေ့ကအမှုဖွင့်ခဲ့ပြီးတော့မတ်လ25ရက်နေ့မှာတနင်္သာရီတိုင်းဒေသကြီးတရားလွှတ်တော်မှာရုံးထုတ်ပြီးတော့တရားစွဲတင်ခဲ့တာလည်းဖြစ်ပါတယ်ရှင်။